Sanyo Sandaja Boya Pesan di Ningun ini yang jembal lara Desa nga jenyao Ini toh babi Sandaja Boya Isong dan bisong dan Kampung di Sandaja Toba Mugo Nye Kulau li Si bare Sandaja Boya ro Jembal lara Desa nga jenyao Si babi Apa sih Kuriya dari ni Sanyo memari Pupam yuro เดี๋ยวมาเยี่ยงกูที่นี่เรามาชี้แจงเดี๋ยวมาในงานดูในงานด้านนี้เนี่ยสิ่งที่เราวันนี้ชี้แจงสุดเลยจังหวะเนี่ยจ้าจ้าจีอาทิตย์พมุ่นนี่เนี่ยเราจะนี่มาก้าวบ้าบุวันจุ๊จีช่างวันเอจวงเอกุโซซาโตสันนับจานี่เนี่ยที่กูเต้นเนี่ยมีภาษีสันนับจานี่นะเจ็บบาดเลยสันนับจานบุกไปมาด่าเนี่ยเรามาสู้ด้วยเช่นเดี๋ยวมาในงานกูที่ก้าวจีวีอาบีเข้าบ้านไปบ้าลูกพมุ่นนี่เนี่ยเป็นนายกมาเลย อ่ะผู้ส่วนสิบเอ็ดสองร้อยเดือนเนี่ยมาจำยับยั้งอะไรด้วยสันนับจานในน้องมาเป็นในเนี่ยประกันในวีดอกุนีทบบ้านไปบ้านลูกเจ้าเจ้าบ้านเลยสันนับจานที่อาทิตย์ปีนี้มีประมาณสี่เดือนเวลาตัวไหนสมาร์ทเนี่ยจู่ในเดือนตัวนั้นสี่เดือนสุดเลยเจ้ามาจำมีเช่นด้วยมาพมุ่นสักก้าสักกูอันนี้เพียวเช่นมูนในเมื่อตัวกูพมุ่นเนี่ยจงจีบาร์เลยสุดเลยเจ้าเจ้าใจเนี่ย สันนับจากที่เนี่ยพัฒนาไปแล้วพมุ่งเนี่ยยืนยันไปกูเจ้าจะอภัยเยอะหรอบ่โอ้ยอันนี้บัสเนี่ยตอนนี้วันนี้เนี่ยอังกฤษยังไงกันสามเดือนสันนับจากเว้ยปีไหนปีไหนตั้งบ่งปีเจ้ตั้งบ่งที่สันนับจากเว้ยเป็นต้องตัดเชื่อมาเลย เนี่ยมาบิดาเลยอันนี้หน้าบูจันโอดีเนี่ยอันนี้บิดาอาบิดาก็เบื่อจะมาเลยจันโอดีเอาเช่นนี้อันนี้ไว้ดูไหมสูรุษีมาจากเงี้ยเช่นนี้มาอย่างไม่รู้จันโอดีเจ้าชีบาร์เลยคุณจันโอดีว่าปีเดียวเดี๋ยวเช่นนี้อันนี้มาได้เท่าไหร่มุสโอบีมาจันโอดีจันโอดีเนี่ยกันนะก้าสูรุษีเบี้ยเบี้ยสันนับยานี่พูดเนี่ยดูจันโอดีเลยล่าตาเลยอันนี้บิดตรงเนี่ยยังไงเนาะจันโอดีปูมาดีอันนี้บิดคุณยิ่งเท่าเป็นนี่เลยสูรุษีจังเลยเบื่อจะมา
ပြောကြရင်ဒီဘက်လိုပါလေရဲတော့ဘုံအောင်ရမြီကျွန်တော်တို့ဒီအာသိမှုစုံနဲ့နှလားမသိရတဲ့အစားပြီးတော့ကျွန်တော်တို့ရောက်ဆောင်သနာပြခဲ့တာပေါ့နော်အခေါ်ပိုင်းတော့ကျွန်တော်တို့ဒီတန်ကြီးကျွန်တော်တို့ပေါင်းပြီးတော့သနာပြပေါ့လို့ရတယ်အချိန်ပေါင်း50ငါးကျင်ရှိပါပြီကျွန်တော်တို့ဒီမြန်မာပြည်ကအခုဘောနောစီဒီအမ်ပီဒီအေတွေကလည်းကျွန်တော်တို့ရောက်တဲ့နောက်ပတ်နေပါပြီကျွန်တော်တို့ဒီအခုဒီကျွန်တော
ဆုံးသက်ချက်မှာလေကျွန်တော်တို့ဒီနောက်ထားမယ့်ဒီလိုအဖြစ်မျိုးနဲ့မကြုံသေးကြတော့ဘောနော်ကျွန်တော်တို့ဒီကိုရီးယားကဘိုးတော်တွေဘောတော်တွေပြောသမျိုးအဲအရုပ်ဘောကဒီမှာငွေလေးတော့ငါတို့ကျွန်တော်တို့တွေဘောနော်စီးရင်မှုခံရရငါတို့မျိုးဆက်နောက်ဆုံးဖြစ်တယ်နောက်ဆုံးဖြစ်ခဲ့တယ်ဘောနော်ကျွန်တော်တို့တွေလည်းနောက်ချိန်ကြလို့ရှိရင်အဲ့လိုမဟုတ်သမျိုးဘောနော်ဒီလိုမကောင်းတဲ့ငွေကွင်းလေးဟ
တွေတောင်းချင်ရမယ်မဆရာဆရာမတွေဆိုလို့ရှိရင်ကျောင်းသားကျောင်းသူတွေတောင်းချင်ရမယ်မိဘတွေဆိုရင်သားသမီးတွေတောင်းချင်ရမယ်ဟောကျွန်တော်တို့တွေအဲ့လိုမျိုးပဲခံယူထားရတယ်တိုက်ပွဲကိုအသုံးသက်တိုက်ပွဲပဲဖြစ်ဖြစ်ပါတယ်ခင်ဗျာကြေတော့ဘုံအောင်ရမည်ကျွန်တော်တို့ဒီပါရောက်နေတဲ့ဒီကိုရီးယားနဲ့မြန်မာရေးပြည်သူအရေးခရစ်ရေးကိုတူတူတရားဖောင်းတာကိုအဲ့ဒါမစင်းသားမင်းနဲ့ခလိရရဲ့ဆောင်းလုံးကဒါလူလုံးကရှိနေတယ်။ဒီတော့မှကျွန်တော်တို့ခံကြရတဲ့ဒီတော့ပဲအေးနေပြီ။ကျွန်တော်တို့အေးလို့ဒီအောင်ရယ်ဖာကျူစီစီကိုလို့စဉ်းစားလိုက်တိုင်းတောထဲမှာဒုက္ခရောက်နေတဲ့ဆင်ကခဲ့ကျူစီစီဆီဆောင်ကလေးငယ်တွေကိုကြည်တိုင်းဟောဒီတိုင်းတိုင်းတဲ့အေးတဲ့အေးတန်ကဒီရဲ့ဆက်တဲ့ကဘာမှမဟုတ်ဘူး။ခွန်ဘရေဘယ်ရကြကြရမလဲ။ဘောင်းဝင်နေရတဲ့ကျွန်တော်တို့ခေါင်းကိုစောင်းနေ။ကျွန်တော်တို့ရဲ့သူရဲကောင်းတွေပြန်မရဲ။ကျွန်တော်ထောက်ထားကျွန်တော်တို့အေးနံကိုအန်တုပြီးတော့မှဆန္ဒပြပွဲကိုပြန်ပါဘူးလို့ကြား။ခေတ်ဆက်ကဆုံးနာတိုင်းတွေရောနေတဲ့အတွက်ချင်းကိုကျွန်တော်တို့ကိုစိုးတည်နေတာ။နောက်ဆုံးထားပြီးတော့မှရှင်းထုတ်ရမယ့်အချိန်ရောက်ပြီ။ကျွန်တော်တို့ကတမိုင်းတရေကံဖြစ်မခံနိုင်ဘူး။အဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ဆန္ဒပြပွဲကိုအပတ်စဉ်နိုင်တဲ့လောက်လူအားငွေအားရောတတ်နိုင်တဲ့လောက်တန်ဖိုးပြီးတော့ကျွန်တော်တို့ဆောင်ရွက်နေဖြစ်ပါတယ်ဒါကတော့ဦးစံမျိုးမှာ55ကြိမ်မြောက်စန္ဒပြပွဲဦးစီးဦးဆောင်ပြီးကျင်းပပေးနေတဲ့ကိုရီးယားညီမဖြစ်ပါတယ်မြမရေးကိုအင်တိုက်အားတိုက်အပတ်စဉ်မပြတ်ပြုလုပ်ပေးနေတာဖြစ်ပါတယ်ချားမျိုးတွေမှာလည်းကိုရိုနာတွေကြောင့်ခရိုနာရောဂါပွဲ
ဆန္ဒပြပွဲတွေကျနာထားရပေမဲ့ကိုရီးယားနိုင်ငံမှာတော့ကိုရီးယားနိုင်ငံသားတွေဥစည်းပြီးတော့ဒီလောက်တဲ့ဆန္ဒပြပွဲတွေဆိုလို့ရှိရင်တော့အထိုက်လျောက်ကျင်းပလို့ရပါတယ်နေရာဒီဒီမှာဆန္ဒပြနေကြပေမဲ့ဘုံဘူရာနဲ့ဘုံမီခရွန်ကြောင့်လည်းကျနာထားတဲ့နေရာတွေရှိပါတယ်မြန်မာအရေးကို အင်တိုင်းအတိုင်းဆောင်ရွက်ပေးဖို့ကိုရီးယားဘာသာနဲ့ကျောက်စုံနေခြင်းဘုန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 
ကျွန်တော်တို့ကတမိုင်းတရေကံဖြစ်မခံနိုင်ဘူးအဲ့ဒါကြောင့်ကျွန်တော်ဒီမှာအားလုံးပေါင်းအဲ့ဒီအတွက်ကြောင့်မို့ကျွန်တော်ဒီမှာဒီမှာရှိတဲ့ကျွန်တော်တို့ဒီမှာဒီဒါတွေအတွက်အရင်အားရမိပါတယ်ကျွန်တော်တို့ဒီဆန္ဒပြပွဲမှာဆိုရင်ဖက်ဖက်ကနေပေါ့နော်ကျွန်တော်တို့ထောက်ခံမှုတွေရရှိအောင်အားလုံးကိုယ်စိတ်ကြိုးစားနေကြတယ်များရှိပါတယ်ဒီထဲမှာကျွန်တော်တို့ပထမအားဖြစ်တော့ပေါ့နော်ပထမတော